မင်္ဂလာပါကျွန်တော်နာမည်ကကောင်းမြတ်တော်ပါစင်ကူနိုင်ငံမှာရှိရဲ့ PSB မှာမသာဝအင်ဂျင်နီယာဘစ်စနက်မန်နေဂျမန့်ကိုစတင်မှာဖြစ်ပါတယ်ဒီဆွေဘရောကိုစာကြည့်ရတော့ကျွန်တော်ညီမလေးရပါတော့သူနိုင်ငံမှာကျွန်တော်တက်ရှင်နေအချိန်မှာဆွေဘရောနဲ့သူစပြီးတော့ပြသက်နေရပါတော့အဲ့အရင်မှာတစ်စင်ဒီ3ဘောကဒီကြောင့်လည်းအတွက်အစီအစဉ်ရဲ့ဒီအများကြီးကူညီပေးရဆိုတာနဲ့ကျွန်တော်လည်းဒီမှာကျောင်းတက်ဖို့အတွက်ကြိုးစားပြန်ဖြစ်ပါတယ်။ဟိုကျောင်းညီမနေရတဲ့ Study for Education အနေနဲ့နော်စင်ကာပူနိုင်ငံမှာရှိတဲ့ MBIS မှာသွားရောက်တက်မှာဖြစ်ပါတယ်။အဲကျွန်တော်ညီမလေးရောဒီပေါ်နော်ဒီ Study for Education လေးပြောမှာစင်ကာပူမှာဒီကျောင်းလည်းတက်ကြမှာဖြစ်ပါတယ်။ Study for Education လေးပေါ်နော်ကျွန်တော်တို့သိချင်တဲ့အကြောင်းတွေရောအဲကျွန်တော်တို့အတွက်လိုအပ်တဲ့အကြံဉာဏ်တွေအကုန်လုံးပေါ့နော်ဒီချာအစီအစဉ်ပေးရဲ့အခက်အခဲအကုန်လုံးရှိရတယ်เนาะဟိုအကုန်လုံးအစီအပြေအောင်အစားအနေအဆုံးပြည်ပြီးအဲ့ဒီလေ stay pro education ကိုရည်ကြည့်ကြပါမယ် stay pro education ရပါတော့ဒီနိုင်ငံမှာအကြောင်းသားတက်မဲ့အကြောင်းသားရောင်းနေအခက်အခဲမရှိအောင်ပေါ့နော်ဒီတခါချာ meeting လို့ပုံစံမျိုးတိုင်းနိုင်ငံမှာကျွန်တော်တက်ရင်အဲဘာတွေဆောင်ရမလဲဘာတွေရှောင်ရမလဲဆိုတာတွေကိုလည်းအသေးစိတ်ကိုရှင်းပြပေးတယ်အဲအဲ့တော့ကျွန်တော်တို့အများကြီးထောက်ဖို့ဖြစ်ပါတယ်ဒီစေးဘောရေးခြင်းတွေကျွန်တော်ဒီနေညာအကြောင်းသားတက်ခါနေပါတော့ထောက်ခါတော့ခါနေဆိုလို့ရှိရင်ဒီတပါချာ refill ပုံစံမျိုးပေါ့ဟိုနေညာသွားတက်လို့သွားတက်ဖို့အတွက်ဘာလိုလဲဆိုတော့ဒီစေးဘောရေးခြင်းတွေကတော့အသေးစိတ်ရှင်းပြပေးရကျွန်တော်တို့အများကြီးထောက်ဖို့ဖြစ်ပါတယ်ဒီလိုနဲ့တပါတယ်ကျွန်တော်တို့ကတော့နေညာမှာအကြောင်းသားတက်မဲ့ဒီနေညာရေးခြင်းပုံမှာရေးပြီးအဲကေကြောင်းသားတက်တယ်ဆိုလို့ရှိရင်ကိုယ်သွားတက်မဲ့ပါတယ်ဒီလိုဒီမှာကြိုတင်ပြီးတော့လေ့လာထားမျိုးကိုယ်လည်းဆက်ဆိုင်မဲ့တင်တဲ့နေမျိုးတက်ထားမျိုးတွေကိုပြုလာဖို့အကြံပေးချင်ပါတယ်ကျွန်တော်ဒီ stay bro ရွေးချင်လိုက်တဲ့အတွက်အများကြီးဝန်စားပါတယ်ဟိုဘာလို့လဲဆိုတော့ stay bro ကကြောင်းသားတွေကိုဒီအရင်လေးကြည့်ဆိုင်တယ်အဲလိုအပ်တာတွေကိုလည်းအစားအသောက်ဆုံးအချိန်တွေဖြစ်အောင်အုပ်ညီပေးရအတွက်ဒီ stay bro ကိုလာရောက်ပြီးတော့ဆွေးနွေးပြီးဖို့ဖိတ်ခေါ်ချင်ပါတယ်အဲ့ဒီကျွန်တော်ကတော့ဒီအစားအနေဆုံးအကယ်မီကြီးအားလုံးကိုကူညီထားတဲ့ BSD Education ကိုအရင်ကျေးဇူးတင်ပါတယ်။အဲဒီကျွန်တော်တို့ဒေါနာရီရဲ့အကျိုးကိုအမြဲထောက်ပံ့ပြုနေ Study for Education နဲ့ဒီချက်မှာအောင်မြင်ပါစေလို့ဆုမွန်ပါတယ်။ဒီ Study for Education နဲ့ဒီချက်မှာအောင်မြင်ပါစေလို့ဆုမွန်ပါတော့မယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ I love Study for